dulu ya, hari itu pagi, pada hari pagi kapan itu, hari ya, itu dulu ya, tuh kayaknya gue punya jauh, ini sih ya, dia tuh dia gue, tapi saya nggak tahu cara, sih dia juga ya, di pagi mana, oh, mana, itu waktu berharap sih, itu dulu. Yeah,
စိတ်ကလေးကိုကိုနဲ့အတူတူနေနေကိုရတော့လို့လည်းဆိုတော့ကိုစိတ်ကိုထိတာပေါ့ကိုစိတ်ကိုထိတာနေပြီးတော့အဲ့ဒီထိတာထိတာညီကြားလာတဲ့ခါကျတော့ဟိုကိုစိတ်ရဲ့အဲညီကားရဲ့အနေအထားမျိုးပြနေရပါတော့သူသွားပြီးတွေ့ရတာအဲ့တော့ဒီရခတာဟာဒါလေးတော့ပေါ်တော့တော့အဲ့ဒီကတော့လည်းဒီလိုနေပြီးသူကပြောတယ်ကြည်နားလိုက်တာပေါ့နော်အဲ့ဒီကြည်နားလိုက်တာလေးရပြီးတော့သူကလည်းတော်တော်များများအလင်းမြေကြီးပေါက်ပါတယ်အဲ့ဒါအဲ့ဒီအလင်းအပါအဲ့ဒီပါရှင်အဲ့ဒီမဲ့အဲ့ဒီပါအလင်းမဲ့အဲ့ဒီပါအလင်းမကြီးပါဘူးဘာဖြစ်လို့လဲဆိုတဲ့ခါကျတော့သူ့ကိုအဲ့ဒီပါမှမသိနိုင်ဘူးအဲ့လိုနေပါဤရဲ့ပါတဲ့အလင်းဟာကိုယ့်အတွက်တော့ဒါလည်းရရပဲဖြစ်ရမယ်လို့ပတ်ယူတာပေါ့ပတ်ယူကျင်တာပေါ့ပတ်ယူကျင်မယ်ဘုရားနဲ့ပြည့်စုံစေကမြေတရားရပါစေဒီအဲ့ဒီတရားကိုပြန်လို့လုပ်ကြရတာကိုပြောရနေတယ်ဟုတ်ဘူးလို့တဲ့ခါမှာကိုယ့်ရဲ့ငါးသားကိုပြောတာကိုပြန်လို့ရအောင်ဒီအရာကိုမကြည့်ရဘူးပြောကွာကိုဘယ်လိုလုပ်ရလဲလို့ဆိုတော့တိအောင်တော့အဲဒီလုံရတဲ့နေပါဟိုဒါဘာမှမရှိတာဟုတ်ပါသိတာပဲဘာမှမရှိတာသိတာတကယ်တော့မိဘကလည်းရှင်းရတာပေါ့ကိုတော့အဲ့အရာကိုမိဘလို့တော့ဖြစ်မိဘတိတဲ့မြင်ရရမယ်ဒီကဲဖိုက်ထားတာဖြစ်တဲ့အတွက်ဒါပေမဲ့လို့လည်းအဲ့ဒီဘာမှမရှိတာသိတဲ့အတွက်ကတော့ကျော်ရင်ကြီးချမ်းသွားတာဖြစ်တဲ့အတွက်အာဒီချန်နယ်ကိုအပြရားပဲဖြစ်ရပါမယ်အဲ့လိုပရင်းကနေတော့ကိုရီးယားကိုဒါအောက်တော့လေးလာလိုက်တဲ့တော့ပါမာတိရာပါတော့ဘာမှမရှိတာဒီပါဘာမှမရှိတာပါတော့ဘာမှမရှိတာဒီပါဘာမှမရှိတာပဲပေါ့ဘာပြောရရှိပါလို့ရှိတာသေးတာမျိုးမျိုးစုပြီးဖြည့်ပြီးကြတာပဲမရှိတာတော့ဘာမှရှိတာရှိတာအဲ့ဒီတော့အဲ့ဒီဘာမှမရှိတာဆိုတော့အာယုနာလို့ခေါ်တယ်။ဟောအာယုမလို့ဘုရားတရားနဲ့တရားဟောအတိဆိုတာအာယုရှိတဲ့နဲ့ပြီးတော့ခုပဲ။ဘာမှမရှိမှန်ပြီးပြီဆိုရတာတော့မှအဲ့ဘာမှမရှိတာအာယုရှိလို့ပေါ့။အဲ့ဒီစီအဲ့ဒီအာယုကအာယုနဲ့လေဟာ။ဘာမှမရှိတာဟောအာယုလို့ဟာ။ဒီနဲ့အဲ့လိုပဲကြတော့ဘာလို့ရှိမှာကတာပေါ့ဟုတ်ပြီအကတာအယုံလားဟုတ်ပြီဟောဒီလိုဆိုရင်အဲ့အယုံကိုတည်တဲ့စိတ်ကပါသိတယ်ဟောအကတာစိတ်ပေါ့အနာတာဉာဏ်ဆိုင်ရတာစိတ်ပဲအဲ့ပါစိတ်ပေါ့ဟောအဲ့ပါရဲ့ကိုယ်လမ်းကြောင်းကိုတော့ပေါက်ပါလားလို့ပြောကြတယ်အဲ့ဒီကနေပြီးတော့အာလို့ဒီအကတာကိုသဘောပေါက်ပါတော့ဒီအကတာကံရဲ့ဒါကံမောလို့သဘောပေါက်တယ်သူကံမောရှိတာကံလဲကောင်းဖို့တည်တာမဟုတ်ရတော့အခုဒီကံတော့ပဲကံလာတိမလို့လို့ပေါ့နော်တကယ်တော့ဒါကဘယ်လိုဖြစ်တယ်လို့ဆိုတာကိုမသိဘူးတကယ်တော့ကျုပ်တို့ဗုဒ္ဓဘုရားကတော့ကံကိုသိစိတ်ကထားပြီးတော့ဟောခဲ့တယ်အဲလိုကျုပ်တို့ကဗုဒ္ဓရဲ့နောက်လိုက်အာရဝင်တဲ့ဖြစ်ဖြစ်တဲ့ကံကိုယုတ်တိချောင်းကြည့်ရတော့အဲ့လိုတည်တဲ့အခါကျတော့အာဒါအိပ်ပါကလည်းယုတ်တိလိုက်ရတော့ကံလည်းတည်ပါတယ်။ကံတည်တဲ့ရှင်ကသံသရာခဏဖြစ်တာသေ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 ာသူဒီကလာခွန်ကြီးရောက်ကြပြီ။ဘုရားကြပါမှာဘဝင်ကြပါ။ဟောဒီလိုဆိုရင်အာဘဝင်နာပါဘူးဘယ်ပေါ်အဲ့လိုတည်းအဲ့ဒီဘက်ကအိုက်ပါဘူးကဟုတ်တယ်အိုက်ပါတော့ဘာအိုက်ပါဘူးကလည်းမှမဖြစ်တော့ဘူးကကိုယ်ကလည်းကိုပြန်တော့ဘာလို့လဲဆိုတော့ကိုယ်ကလည်းဒီလေအိုက်ပါဘူးကဆိုတာကအိုက်ပါဖြစ်မှာတို့အခြေတည်နေတဲ့အချိန်ကစပြီးတို့ကိုဝင်ကြတိုင်းဝင်ကြတိုင်းဒီအိုက်ပါဘူးကနေကြည့်ပြီးဒီတော့တော့မှသူကြည့်ကြတယ်ကတော့တော့မှအိုက်ပါဘူးကလည်းသူကြည့်ကြတယ်အဲ့ဒီအတိညာဟာဘုရားတာပြီးရပါအဲ့လိုပါတာဟာအဲဒီအိမ်ပါဘုရားကအဲ့ဒီတွေကိုရည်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 ရည
哎，人家自控把它撇开，阿里巴巴巴的，撇开的又好撇的来个，那没什么撇开的，就拿把撇开了，没啥。哎，没有别的了，就别的，就是打的呀，骂的嘛，啊，打啥了不怕了，不打啥了好打的了，那就是也，打也没也的够了咯。要干了嘛呀？哎，我妈不得出去，俺们一般回家，一家都是医院看的哦。咱俩比妈妈那皮的表嘞，不过月呀咯，妈妈皮的不比俺嘞。那六岁耶，你妈那干的忙来哦，你妈那干的忙来有些，妈妈比妈皮大。哦，哎，有没有有呀？对了。不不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 不老家来看见哦，哦，阿姨爸的爸爸，伊面试的哪里啊？爸爸，我姑爸呀，爸爸我，我话出差来是吧？哦，爸爸我有别话好姑，问我明年哪我出差是做哪了？阿姨说阿姨爸的爸爸面试的哪里啊？爸呀爸的，是的，都来分析得着啊，分析得着啊是吧？啊，面试哪哪下我不知道。阿里巴巴有时候去你爸爸不地呢爸爸不地呢不去那是妈爸爸不地呢就跑步你妈地路站就来了不给给给爸爸还给他你就是那爸爸没哎呦呢好给妈别去爸爸就这个是啊哦妈拿了那你家父母家长不哦就是这个人就来了别去爸爸了就这家长了不管如何那些是那些有钱的，没大钱没大路钱的，最差钱最差路钱的，那钱那路钱的，什么钱什么路钱的，俺俩兄弟家钱的，哎，有出来看见了，哦，你都在这个我地盘，都在这个地盘来看见了，啊，都啊都在这个地下呀，不不，别地下呀嘛。家里呀嘛都来是的哦家里多放心的。家里呀一样的呀好看。一样的呀我定放心的。哎呀喏就是不都在那多地七八里就叫人家喏。嗯。就是不大把他去去他。啊都在那多地七八里一年还两七八里多喏。嗯。一年收收的呀来就是骗人的。哎呦啊你妈电视路是那边啊嗯另外的亚古就好的时候下去了另外的亚古就我好的不行可以说下去哇哎呦啊你家里啊那都给一个话吧下去抓出来的那边下去抓的那个呀呀发表你的发好你的又不定呀要老大一个人的变化像你有不好的变化就是说什么呀哎呀房屋这有地无呀地下地下出来地下路不地无呀地下地下地下路不地无路不来看见了哦那就是我对这边地下两天不来出来还有路慢比的了我能靠地比起来地下能靠地比起来的这里有房刷比如哦地下的七个话的地无那话的没有，新话的那话的皮带的我皮裤都穿了没有，这秋天的秋我皮穿了没有那啥就有，要来看嘛到了嘛，看了，这样子给没有的拉了来表达活动，这个没有的拉出来多少钱？又养啊，还有来了，弟弟的干啦，不来还得有你啊。第二天你有的拉你无论在照顾不前家的咯另一家的家里当然起来
အဲ့ဒီအတိုင်းအရှိလာတဲ့အခါကျတော့တကယ်ပြလိုက်တဲ့အခါမှာဘူးတွေတော့ဒီပြင်းပြီးပါလေ။အဖျားပြီးယူရင်တော့ဒါတို့လည်းကျားတော့ကလိုက်တယ်ဆိုတော့ဒီယူပါတော့အားလုံးယူပါအဲ့လိုဆုံးချလိုက်တယ်။အေးမာမီယူရင်မာတယောက်ထဲပဲဗျာကျောင်းတော့ဘာမယူသူဖြစ်ပါလားဘုရားဘာသာနေပြီးတော့မင်းတော့ကွက်ထုတ်တာခါတော့ပဲလေဦးရဲ့ပို့ပို့ပို့ပါတော့မင်းဥပ္ပစေရလည်းပြန်လက်ဆောင်မဟုတ်ဘူးမင်းရဲ့ဒိဋ္ဌိတော်ရလည်းပြန်လက်ဆောင်မဟုတ်ဘူးမင်းရဲ့ဒိဋ္ဌိချရာတွေတပါချရာတွေလည်းပြန်လက်ဆောင်မဟုတ်ဘူးမင်းကိုဘိုးဘယ်ရှိခဲ့ကြတယ်ဥပဒနာဥပဒေကြီးရလည်းလက်ဆောင်မဟုတ်ဘူးဒိဋ္ဌိကမျိုးရိုးကလည်းလက်ဆောင်မဟုတ်ဘူးအာလောကနာပေးတာမတရားဖြစ်အဲ့ဒါတရားဖြစ်ကြနေရင်ရတော့ငါလိုက်လို့ပြန်ပါလားတရားထဲကလို့ဒီ channel ပြန်ပြီးရတော့လိုက်လို့လိုက်ပါဖြစ်ပါညာရှိဝတော့ဝယူတဲ့ရှင်လုံးခါယူတာအခုဘုရားမြေဝို့လို့ဆိုတဲ့တော့ဧကဧကတိမြေလို့ပြောတာတော့ဟောဒါလည်းပဲရတော့ကိုပြီးပြတ်တာလိုက်ပါဖြစ်ပါသူပြီးကြလားเออเรื่องการก็โหดดิฉันเนี่ยพี่ๆอยู่ไอ้หนูอยู่เนี่ยนี่ไล่อ่ะไอ้หนูนี่ไล่อ่ะนี่ก็ตาพี่อ๋อชีราวาระเนี่ยเนาะกล้วยตาเนี่ยบอกจ้ะเนาะชีราวาระเนี่ยกล้วยตาเนี่ยสว่าเลยว่ามีกล้วยน่ะรู้สึกที่จะจ้ะพี่ชีราวาระก็เลยพุทธภาษาอ่ะรู้ดีเลยพุทธภาษาก็บอกรู้ดีอ่ะรู้แล้วกูกล้วยแล้วชีราวาระกูยกละแกอ่ะพี่အလွဲပါရဝိတိကြားရဲပါရဒိတိကြားရဲအိဒတိကြားရဲဆိုဆိုရာရပြေဒီနည်းကိုစုပ်ပုံကြားပဲကြားတော့အမလို့ဘာလို့ပါလို့တော့မယ်ဒါရစ်ရစ်နေကြတာပဲမကြည့်နဲ့သူမကြည့်မယ်ပဲလို့လည်းပဲကြည့်နဲ့သူကများပါလေအဲ့တော့ခေရပါလားဘုရားပါလားပေါ့နောက်တော့ပါဒီရစ်ရစ်ကပြန်ဆန်းပြစ်ပြီးလာတဲ့အကြောင်းမှာဒါလည်းနှစ်တိများပါပါပဲသူဘုရားပါလားမဟုတ်ဘူးလို့ဆိုရကြဒီမှာပြောတာခဲ့ပါအောင်ဟောပြီးခဲ့တဲ့တတိယလောက်တာပါပထမကြီးကလေးပါဒီဝိဒါကလေးကိုပြောနိုင်တာပြောနိုင်လာတာတော့ဟောဝိနည်းရတရားမဟုတ်ဘူးလေဝိနည်းရတရားမဟုတ်တာဖြစ်တဲ့အတွက်ပါတော့ဝိနည်းကျလာတဲ့တော့လည်းပဲသူတို့ဘုရားတောင်းတာလိုက်တယ်ဘုရားရဲ့အလေးအောင်သူတို့ဆိုတော့မရနိုင်တာဖြစ်တဲ့အတွက်သူတို့ဘုရားဘာသာမဟုတ်ဘူးလေသူတို့ဘာသာသာလို့နေတော့ဘုရားရဲ့တကယ်ကြီးဖြစ်တဲ့ဘုန်းကြီးတွေကလည်းရေချိုဟောပြောပြီးထားခဲ့ကြတဲ့ဟာတွေကဘူးလိုက်ပြီးတာဟောအဲ့ဒါတွေကအားရုံပါပြီးပါအပြီးပါတွေကဘုရားများဟောတာပေါ့ဘူးအားရှိရောတာဘုန်းကြီးတွေကဆိုတော့ရေချိုဟောပြောခဲ့တာဒီလိုပါတော့ကလက်ထက်ရောက်တဲ့အချိန်တည်းမှာဒီပြီးမှာဆိုတာပြန်လာတာလည်းဝဲလာတာဒါကတော့လောဘရှိတဲ့ဘာသာဒီမှာရောက်လာတာလို့သူပြောပါတော့အဲ့တော့အဲ့လိုရောက်လာတော့လည်းအဲ့လိုဘာသာကတစ်ဆယ်နဲ့ရှစ်တိုင်းရှိတာသူတို့တွေကအစီအလာအသင်္ခါရတဲ့ဒီတရားရှိရှေ့ဒီဘိဗတ်ရားတွေသူတို့တကိုင်းနေရရှိတယ်။ဩသူတို့တကိုင်းနေရှိတယ်မဟုတ်လားသူကိုယ်ပဲဒီမှာတဲ့ဒီလိုဘာသာတော့ရှိနေရတယ်ဩတကိုင်းနာခြင်းပြီးဒါလည်းတကိုင်းနာလည်းဆက်ပြီးလို့တော့သူတို့အောင်ပါပြီးတော့ကျင်းပေးရတဲ့အခါကျတော့ဘာသာရောတစ်ခုလုံးမှာဖြစ်ပါတော့เนาะအဲဒီတိုင်းကတော့အာဒီမှာခြေဝါဒတပါပဲဟောဒီနေ့တော့ကျမတို့အဲ့ဒီဝင်ပါတဲ့အခါကျတော့အဲ့ဒီတော့ကိုအကုန်လုံးလိုက်ပြီးတော့ဖြစ်ကြတဲ့အခါကျတော့ကျားရဲ့တရားဖြစ်တယ်သုဒ္ဓံဒီလေအကုန်လုံးကဒီမှာရတော့ဘုခါပြီးတာပါလက်ရှိကအပေါ်တိုင်းတော့မပေါ်တော့ဘူးပေါ်ကြတော့ဒါလည်းကျုပ်တော့သတိဘူးအခုတော့ပဲပြီးသွားတဲ့ခါကျတော့ဩခြေတော်ဝါဒဟာဒီကျက်သာဗျာဟောကြားခဲ့တဲ့သုတ္တရေကိုတကယ်ကြတော့သူတို့ဟာအဲကြောင်ကြားရပါသူ့ရဲ့ထူထားကိုအာဟောတဲ့လူတင်တာရယ်ကိုအနေပြီးတော့ထည့်ပြီးတော့ယူအဲလိုဖြစ်သွားတဲ့ခါကျတော့ဘယ်သူကတရားမသိကြအောင်ဟုတ်တော့အပြီးတစ်ပါးနဲ့သုတ္တနဲ့လည်းချားလိုက်တပါဖြစ်ချင်တယ်ဗျာချားတာကြီးကိုပြီးပြီးကြလားရှင်းရတော့ပြောကြပါလေဟာသုတ္တစာဘာလို့မဟုတ်ဘူး
Καλά πάμε, τόνι ρε, έτσι δεν είναι στρατιού, ποιος έβαλε μια. Ποιος έβαλε, που τη μια έλεγε, και ενώ τέμε, και ένα έλεγε, πού να ήρθε να τα. Πού να ήρθε, πήρα, έτσι, την πήρε, πήρε, έτσι, θα όχι, σε πέφτει, ουλεύω, και θα λέει, θα λέει, έτσι, θα λέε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 ι, εδώ που θα κάνω, αφού, ποιος θα λέω. Πήρε, πάνε, νομό, θα λέει, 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 θα
πήγαινε και Γεώργια. Έλεγε ο Μπίλα ετόλε, να ούτε ετόλε, έλεγε ο Γιάντο αρκετάνε. Θα τα γιάνε τη σαμψίδια. Αλλή μου λέει, έλεγε ο Σουρουσενόλεβε, που είναι στέλνη, κάρια που είναι στέλνη, να ξέρει τι έκανα, έλεγε. Και πιάνε, όχι άτσι, έτσι, δεν θα γυρίσει, καλό. Που μιλώ, που βε, θα τα γιάνε, το για τους. Ο Μπίλα, και ο Ιέσου, το βάβο, για χαρέ, κάτι άλλο. Εγώ θα έλεγε όλα ο Μαμίδιος, του λέμε πάλι ο μια μάτια κάρε τα ούτη μου και ο δύο, ο δύο είπα χάνα μου. Εμένα λέει είπα ένα νίδιο, για να αγοράσα ο κανίδιο και πίσω και είναι τα ούτε πίσω τα ούτε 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 τα 就是地也罢了反正要比就比较大了接触来的嘛接触来的嘛压在这里路他看见压在这里路他看见那压到昂古来接触嘛一样那就从来这个打到反正比就做昂古来的嘛嘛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 
tiro papel. Tiba di sini marah, jadi curi apa saya marah lu bulu masih masuk ya tuh mobilnya. Jumlah banyak. Tiga orang apa? Ada tiga orang lagi loh. Jadi itu tuh biar tiba lu deh lu sambil tekstil lu jualan deh sana. Tapi kalau dulu di Jawa ya, dulu lada, jadi mereka biasa lah.
Bali đã đá, Bali ở tại Tây Nguyên ngủ. Ồ, ấy là ở Tây Nguyên ngủ, tôi đã ở đây. Tôi đã ở đây là Mì Châu ở đây. Mì Châu bị dụ đó, sau đó chuyển lúc nằm ở đây là quả đó. Qua đó cháu nhà phần trở nên là tốt xí ra. Thì, cái gì là ai đâu chuyện hỏi ra. Cô chú tôi là đó, à, nếu tôi là một thằng là lý do thì có chuyện là hỏi. Ai u do anh em đâu chuyện đó mà thì em chú tôi đâu chuyện là phải u đó. Ai nhà xin gì? Ai nhà gì à? Ở bên cái đó đâu đâu là tiền, bên cái đó đâu tiền có, bên cái đó đâu tiền rồi chỉ, bên cái đó chỉ tiền tiền là tiền, bên cái đó chỉ là ai nhà chỉ tiền là tiền, có lý tài chính anh em. Bên cái đó đâu tiền có, bên cái đó đâu tiền có. Thế là đâu chuyện ta, thế là hai dân này lưu chiến nhiên bỏ bản. Thế là sự khổ đều như đã xa phải biết không phải lịch xa. Đâu chuyện bỏ ra. Thế là đâu chuyện tốt được là việc của bà bản. Nhìn cho bà bản đó. Thế là lưu liệu bỏ. Nhìn nhiên bỏ nó. Hô bỏ bà này. Đấy là. Tìm nhiên là hô bỏ. Ấy chủ nhớ nè, tôi tốt vụ tìm việc cùng của nó. Ấy chủ, xoay xa lại bà ra. Bà lý lê vẹo của nè nè, dì vi lọc lê vụ, đã cho đuôi hẹn vụ, cho vẹn thật áo chí đề thật khá lại bà lý vụ. Nhìn tới thì mà vô thật ra lê áo nó, xe này mà thế. Bà lý lê vẹo, ở chỗ lưu nhớ vụ, khi nhìn sâu thả lê, tôi lưu thả lê, era lì tì tì ho tà lì chì mà era lì vù chà lì hà nì dò thè tù lò dò thè tì miè lò tì miè chè vù lò dò tì lò phà dà mà dà dò ai yà tì miè tò xì tì ho ai yà tì miè tò xì tì mà hò vì lù lò kà tì mò tì yà vù lì chèn quán nè vì bàn tì miè tì dù mà rù vù tì mò tì yà dà dù vì hà a tì miè mà tà xì miù Naga ini mana dia lindu dega, kemudian dia suruh bermuja orang nanti ini deh. Hanya seni mana ha, ayam itu yang cipu, ayam itu ye, cuye, cuye, domiao ya ye, nado tiga ini semua suruh dati aja. Nado mu sila mila sila jenis dah gube tinggi ni, suruh dah semua tiye le, wanda wane cipiam honda lu tiga ya me. Ya,
ပင်ရင်သုတ်သိနှင့်လောကရဲ့မတရားဖြစ်တဲ့ပြုပြုနေလေးကိုရှောင်အင်္ဂရိစောင့်စစ်စည်းကိုသင်္ကေတုံးအသက်ဝိပန်ခါဒီလိုတိရရရှိတာကြောင့်အသိအဆုတွေဖွင့်တဲ့စိတ်ဓာတ်နဲ့လောကရဲ့အဖြစ်တရားတွေကိုဝင်စားနိုင်ပြီးအဲ့ဒါတွေရဲ့ဖြစ်စည်းဆိုးဝါးအကျိုးမရတာတွေကိုပွားများနိုင်တာအကောင်းဆုံးထင်ရတာမျိုးမျိုးကလည်းမဟုတ်မှန်ကြောင့်ယုံမြင်ကြီးခေါ်တတ်လာပြီးအဲ့ဒါတွေအာသာကင်းပြတ်လွတ်လပ်တာကြောင့်အမြင့်ဆုံးလောကလူသားဖြစ်တာဟာယဟန်ပြုရခြင်းနဲ့အကျိုးပဲ။ဟောဒါလည်းပဲဒုတိယလုပ်ဖြစ်ပေါ်တာနော်။ဒုတိယလုပ်ကြပါပြောလဲ။ဒီလာတွေနဲ့ပြည့်စုံအောင်ချက်ပြောတယ်။နောက်ဒုတိယလည်းကိုယ်တော်သမာဓိနဲ့ပြည့်စုံအောင်ချက်ပြောတယ်။နောက်တတိယလည်းကိုယ်တော်ဉာဏ်နဲ့ပြည့်စုံအော်ဒီဉာဏ်နဲ့ပြည့်စုံတယ်ဆိုတာပါသူလောကရဲ့ပြည့်စုံတာဖြစ်ဖြစ်ဘာပါလဲအရာတော့မပါဘူးဆီရတာဉာဏ်ညာပဲဗျပြည့်စုံတာဘာလို့ပြည့်စုံတာလို့ဆိုတော့သူကသူကသမာဓိနဲ့ပြည့်စုံဖြစ်တယ်ဆိုသမာဓိနဲ့ပြည့်စုံတယ်ဆိုဒီဒီလားဖြစ်နေတဲ့ဒီလားပြည့်လို့ဖြစ်ပေါ်တဲ့ဖြစ်ပေါ်ချက်ကြီးရဲ့အပြည့်အစုံစာလို့သူအကုန်လုံးကိုကြွားဝိဇာပြီးသွားတယ်ဗျအဲ့လိုဝိဇာပြီးသွားတဲ့အတွက်ဒီလာကမပြတ်တော့ဘူးသူအပန်းလာတယ်အဲ့လိုဆိုရင်ဒီလာရဲ့သမာဓိရဲ့ပြည်သားရဲ့ဒီလူကိုပဲအဲ့လိုဖြားဖြင်းပြောတယ်လို့ဆိုတော့ဒါအဲ့ဒီတော့ကျေတူတယ်ဗျာဟောရတာအဲ့လိုပြောကြတယ်နော်အဲ့လိုဆိုတော့ကိုကနေပြီးတော့ဒီလာလည်းမဟုတ်ဘူးသမာဓိလည်းမဟုတ်ဘူးဒီညာလည်းမဟုတ်ဘူးလို့ပြောတော့အဲ့ဒီကျူရတဲ့ဘုရားဝါဒလုံနန်းနေတော့လုံးတူတယ်ဒီကလုံးကလာပြီးတော့ခုဘူးသမာဓိဘွားရလာပြီးတော့ဘုရားဝါဒတရားသမာဓိခုဘူးဒီညာကတော့ဘူးသူတည်းလို့ပြောတာတော့တောင်းဘွားရဲ့စီတွားမြင်တာတွေကိုပဲသူကဒီညာလုံးတော့မှာခုလားကြည့်တယ်လို့ဆိုလိုက်တာကြတော့ဘုရားဝါဒရဲ့ဒီညာကလည်းဘုရားဝါဒရဲ့သမာဓိကလည်းဘုရားဝါဒရဲ့ဒီညာကလည်းသာဟုတ်အော်ဒီခါလို့ရှိရဲ့ဘုရားဝါဒမဟုတ်တဲ့သူရဲ့အဲ့ဒီကျက်ဒီလာလည်းပဲသူကဒီလာလို့တာပြောတာအခုပါလို့ဟိုသွားတော့တယ်လို့သာဝတိလာညာလေးဆိုင်ရဲလို့ဆိုင်လုံးနေတာတို့ဒါရီရဲဟောလုံးနေတာလို့ဖြစ်တယ်သူကတော့ဟောပါအပေမလားအောင်သူဒီဘဝလာရအောင်သူကဒီလာတော့ဒီသမာဓိဘဝရတော့လည်းပဲသူကတန်ကြီးရအောင်ပါရအောင်လေအဲ့လိုပဲဘုရားဟုတ်တာကြီးလို့ဟာအဲ့အဲ့လိုမျိုးလို့ဖြစ်တဲ့အဲ့ဒါကဘုရားဘာသာလို့ပုံဘူးလို့သာပြောပြီးလို့ရဲ့ဘုရားဘာသာဟုတ်ပြီဖြစ်တဲ့အဲ့လိုတည်းကဘယ်လိုဒီတရားရဲ့တပည့်တွေကဟောဒီကိုရအတွက်ဒီလိုကျက်ပြန်လည်းဘုရားကြိုးပြတဲ့ဟုတ်တယ်ဒီလိုပြောတော့ဘောနော်ကဲနောက်တစ်ခုကိုတုတ်တယ်ဒီကိုပေါ့ပါဗျာအရိယာစင်းငင်းသုတ်ရှင်သုံးလူလောကပြည်သူရဲ့ညွန်ပြတဲ့အတိုင်းနေထိုင်ပြီးဒ
Doka atwe chinya me silu ao indriya ao sinti ao kisi tong srema ao sang vimu ya kudai lo ki sang vimu kita ye kisi mu kito tong tani ao nisei ni ao chami ni ao kiwa ni ao wazara liha achin li de achin li ga ni kudai ti la de kwa tamai chotwe adi kwa pohan chotwe adi เพราะว่าสิทธิ์กุยเองอสงโทษเองอดีตฤดาเลยที่โลกะตะคู่ลงอัจฉริยะอดีตฤดาโลวะไม่ใช่ครับอ๋อแล้วดีละนี่เนี่ยสมาธิฤดาเนี่ยกูแค่พูดเอาแต่ตัวขึ้นเนี่ยเป็นอะไรจ๋าบาเลยครับอ๋อไอ้อะไรนี่ตัดเลยไม่ใช่นะครับเนี่ยแล้วเดี๋ยวมาเอาดาวเนี่ยที่ชาเลยเรียกว่ามาเอาดาวเนาะแล้วมีอะไรตัวตัวที่ตัวพอแล้วครับอริยะสีนี้ต้องเป็นนี้ โยคิเมมุกังวีโยคิเมมุกังวาลีโมมะเสอองต้องวีดาละเลติติละสุราเมชิติละอต้องคันตังวีโมอะเปญีหองตันตวยปวงยาราจังโยคิเมมุกังละผิดสีเดโลกะเปลุปุงสานิวๆเนโยคิเมมุกังโลอิอะจังอะโลอะเมอะลิอะยูรีโมเสสไฉาญาติติ โยคิเมมุกังสิกุเยเนี่ยกงสงฆาดาเลติปัญญาสุรามิชิเดทีละเนี่ยปัญญาสุราดาเวติเตโอ้ทีละแล้วก็ได้ไปสมาธิเนี่ยก็ได้ไปปัญญาแล้วเนี่ยไปไอ้เปาะเนาะทีละสุราพาเลยรู้แต่เราก็มาเนี่ยสุขิเตญาณีปัญญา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 สุขิเ
把你三岁年的三岁年的就不怕再几年就不怕都在这都都在这这这这不一样的不一样的把你三岁年的吧对那你三岁年的比较可以你报了的把你报了的时候然后但你要给留学大概但叫给留但叫我把你批大都当当啊当我把那里批的大都做得好不把那个地价的有时候不容易就拿回来了哎呦压力的压力啊你别骂我们业务别骂我们路不如不然没有我你都觉得你有不压力啊没有不要啊不要啊天山上的周期好吧哎呀今年都行啊俺们都一步都不去熬要不你不敢离你我们能就熬到离目呢到离看看你也是离目光亮人类呀把世界罗嘎界不顾牛牛牛突然地目有没有你目感里面有一阿江阿路阿面阿里阿有个七十一大户突然地目呢有没有你目感里面有七条牙奶被古眼孔松木牙户突然地昂就露木牙七点我打了呗你要生一起做木牙大爷什么地爷地下爷有些地爷的大爷是吗？哎，那当时都是都是一起跑吧。哎呀，今年都正巧，一下下面子呀，家里呀，礼物，今年年底家里吃的，他妈一天弄的，哎呀，吃不，收入蛮干的，你家要留你，就在楼下睡他这样麻烦，但是你都哈，要不你跑边屋，不挖不上，没有你。我去讲阿水，他家里你母个六秒比不起路，阿在内部都没住，就这样死路。哦，他那个，我知道，伊拉他妈的今年去的，反正是吃苦的，他叫他妈的有点爽。嗯。他对个，一边的人都一样吃苦，一边的还加油，还有他叫他妈说的。什么？然后这边的骨头啊。哎呀，今年都是苦的。哎，三五年木进家木，牛牛嘞，你你，路遥家嘞，没了遥嘞，要不你跑家木木去熬你的地难嘞，要不你干的呀路也跑家木个去死嘞，天也别丢木，树进木嘛，你不来的，土村进木，年纪伢细的哈，也喊去死，地地难嘞，地伢么细嘞呢，哎，老开开那来的，见你我来哪见到你，你也喊么去死。哦，也是那哈巴的，你把我国家的，那地面没了，喏，那除了那个。
ไอ้กูวุ่นดีมาไอ้ลุงดีมาไอ้ลูกกูไม่รู้ว่าเนาะที่ทีละตมาที่ปุญญาเนี่ยใช่ป่ะไอ้กูไอ้แล้วก็ยายเลยยายอริยาชีเมียเนี่ยเนาะอืมแกเอาเดี๋ยวนี้อริยาชีเมียต้องเสียชื่อไม่ใช่ล่ะชื่อเนี่ยนามว่าชื่อไม่ใช่ซะได้อันนี้อันนี้กูอันนี้ลุงเมียไม่ใช่ซะได้อันนี้ดาริหาท่องเสียแต่ยังไม่คงเต โอ้ยนี่เขาเปลี่ยนเนี่ยสามารถหรือว่าอาหรือว่าการมุ่งดีได้หรอไอ้สิ่งที่เชื่อรู้ไอ้เรื่องนี้กูเชื่อว่าความเนี่ยตัวเคลื่อนที่เนี่ยอธิการนะทางเดียร์เดียร์เองการเนี่ยก็ละทางเดียร์ที่เดียร์ที่เดียร์ละเนาะการเนี่ยก็ละเลยถ้าเกิดคิดจะทำรูปแบบอะไรนะทำเช่นไรหรือเปล่าเขาอยู่ที่ที่เดียร์มาบอกว่าแต่ว่าที่มาละที่กูละช่วยที่ช่วยที่ละ แต่เนี่ยกูว่าที่กูละชาติละโอ้ที่เกิดเนี่ยที่ว่าตอนนี้บอกว่าอย่าชีลาชีวิลาที่กูน่าเชื่อใจจะได้ถ้าทำเนี่ยมันก็กูไม่รู้ในเนี่ยทำข้าไม่ทำตัวกูแบบนี้ตอนที่มาเล่นลาบีเราไม่ใช่ที่กูเอาอย่างเดียวอย่างเดียวอย่างเดียวเนาะใช่ไหมไอ้รู้กูทำอะไรที่เจ็บสุดที่นะโอ้กูน่ารู้ว่าอยากดูชาวเนี่ยดีกว่าชาวเนี่ยไม่พบอะไร เออเราสิ่งนี้เว้ยอริยสิ่งนี้อันนี้เราเปล่าเลยใช่ไหมที่ที่เมืองนี้ละที่ที่บวงนี้พัฒนาไปผู้เชี่ยวชาญเนี่ยอริยสิ่งผู้ยันเด็กแก่เราเราเปล่ามาแล้วแก่เราต้องเจอผู้พัฒนาอริยสิ่งนี้ต้องเป็นผู้ลูกยาที่ยังไม่ได้ยาหาที่ละสมาธิปัญญาเด็กที่ละก็ที่สิ่งที่ยาเปล่าเราไม่ได้เช่น ยินดีเจ้าแม่ตั้งชื่อเดียวน้องมาไล่เชนยิ่งสิเจ้าแม่ต้องสามุขอะไรเชนมามาเรียกแต่ไม่บุกเดียวน้องมาไล่เชนเดตมาดีกาตีลาเนี่ยที่จงดูหาตีลาเนี่ยสุบีมาโนลามุเตเจมุอาซาชีเดอเปิดเดียรีเกินเซนเดซึ่งเนี่ยเพื่อเล่นเซนเจเอาเนี่ยดาวดันเป็นความยาเด็กเดียร์ยิ่งยากะจำพวกใครยาเด็กตีลาเดอสุเยชิปโอเน ทีละเดือนสุดยอดทำไมยังดีดีทีละเดือนสุดบ่มาสิคุยยังคงได้ทุกเรื่องที่เด็ดที่เด่นโหดทีละเดือนตัวนี้ที่นายเอวโอเชนโมลาโหดว่าเดี๋ยวจะอะไรเด็ดที่เงี้ยเงี้ยเนาะใช่ไหมเป็นตัวทีละตัวนี้ที่นายเราเยี่ยมมาตรงนั้นคือเด็ดที่ทีละตัวนี้ที่ยาวเว้ยมาบ่มบ่เป็นลูกคนนี้เลยสาวเด็ดแบบนี้เขาจะเจ็ดดี ดูเจนี่อันนี้เราเองดูเราจะเนาะใช่ไหมแต่ว่าจะเสียเงินเพราะอะไรบ้างเนี่ยเจ็บวินอะไรจะว่าอริยาสิ่งนี้ต้องเปลี่ยนเฉยโลกาไม่ใช่แรงดาวูชิดยาดานี่โลกาวูยงยาเดียมหกดาวูยงยาดารีฮะมันลุยามะมันจะยาเรียรีเดลุยโลกามาเนียดาวูมาเอายงยาดาตะคุเดกาเดลุยามะจะยาเรียรีเดมันลุยามะยาลีกูลุยลีลุยามะหาลุยจากเจ็ดเจ็ดเตรียมมาหกเจ็ดยาดีหาลีหาเตียดีกูมีสี่เลยสี่เลยเอดีเนี่ยเจ็ดเลยหาทำไมไม่ใช่ราจาเป็นมาสงสารเด็กลูกไม่ตีลูกเลยเตียดีสองมาหาเจ็ดเลยทำไมงูเตียลูกเอราดีอโปมาสี่กูยังคงทรงเด็กอุปมาอย่างเตียเนี่ย โอ้ยอารมณ์ตะกุตะกิวอยู่เราเลยใจหาตะกุตะกิวเลยทำไมไม่ดีใจหายเนี่ยเราอดีตนะใจหายอ่ะเกี่ยวกับไอ้ใจหายอ่ะไม่ได้แม่บอกไอ้เกี่ยวกับมูเดะไม่ใช่ไม่ใช่เลยไม่ดีเลยใจหายอยู่เกี่ยวกับไอ้แม่บอกว่าดีดีไปโอ้ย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 โอ้
好的蘑菇果，这个就是草莓啊，山药蘑菇果，草莓这里也是啊，是那马兰干大夫有好几年压力大的，草莓压力多，因为朋友叫来干嘛的，朋友叫来干嘛的，朋友叫来干嘛的，哎哎，你妈那里啊，朋友面临别的草莓你要吃啊，哎，我只能讲是马里的嘛，啊。哎，你要记得有没？哎，那有他那个，没有叫皮了啦，没有牛牛皮马肉啦，没有面团肉就叫皮干皮啦，哎，啊，皮干也是嘛的，皮干的。我常常练，我比我妹呀，常常练个苦，常常练啥，家里啥肉啥货，用来讲这样子。嗯，那个啥，苦
ဒီလာကကွာဒီလာဆိုတာတောင်းရအောင်ပြေနော်။ပေါင်ကြီးတာ။ဟုတ်နော်။တောင်းရဆိုတာပါလုံးမပြေတော့။အဲ့တော့သောင်းကြီးတယ်ဆိုတာပါတောင်းကြီးတာ။ဟောကိုအပြစ်ဖြစ်မဲ့ဟာသူရဲ့။တောင်းကြီးတာပေါ့နော်။အခုလူတယောက်ကအဲပြောစီတယ်
်ပြီးပြလိုက်ခင်ဆိုလို့ရှိရင်လူကြောက်ကလည်းကိုယ်ပြန်လာပြပါတော့ဟုတ်လားအဲ့တော့ဩသူမြင်တာပြတ်သွားအောင်ဒါနဲ့လာပြပြလို့ဖြစ်ဘူးသူတော်လေးရပါပဲမဟုတ်လားတမားပြန်အဲ့လိုပဲဟိုကသူ့ကိုဆဲဆိုလိုက်ရင်ငေါက်နန်းလိုက်ရင်ဘယ်လိုလဲမြင်တာပြတ်သွားအောင်တမားပြန်အဲ့ဒီလိုမျိုးလိုသူမြင်တာပြတ်သွားအောင်အကွာနေပြီးတော့အောင်းတော့နန်းလာလို့အဲ့ဆိုတာလေဒါလေးမကြောက်တော့ရပါတော့ဘူးဘူးတော့အပြစ်ဖြစ်နေဟာအကျိုးအပြစ်ပေးမှလည်းလို့ပြောကိုယ်ပေါ်လို့ကျမှရှိတယ်လူသူတွေရတော့ကိုယ်တရားပေးနေရတာပေါ့မဟုတ်လားလူသူတွေနဲ့ပေါင်းနေရတာလို့ပြောတော့လူသူတွေနဲ့ပြီးတော့ကိုယ်ပေါ်မှာအပြစ်မြင်လို့တော့တိုင်းလူသူတွေကအပြစ်မြင်တယ်ဆိုရင်ကိုယ်ကလည်းရှင်းသိမ့်ချိုက်တယ်တော့ဟုတ်နော်ကိုယ်တည်းကလည်း online ပဲတက်မအောင်ပြောချင်တော့အဲအဲ့လိုဆိုလို့ရှိရင်ကိုယ်ကတော့တခုကိုယ်နဲ့သူကပေါ့ပြီးရောက်ဆောင်ပြဖြစ်တော့ဘယ်လိုကိုယ်ဘယ်လိုချင်တော့ဖြစ်မှာမဟုတ်တာဟောအဲ့လိုဖြစ်သွားရင်ကတော့ဒါအဖြစ်ပဲလို့ပြောတော့ပေါ့နော်ငရဲ့ဝင်ရတဲ့အဖြစ်ပြောတာမဟုတ်ဘူးဟုတ်နော်ဒိဋ္ဌာဖြစ်တဲ့အဖြစ်ပြောတာမဟုတ်ဘူးဟိုလွားလို့ကျဲလို့ဖြစ်တာကိုသိုးလို့မဟုတ်ဘူးဟုတ်နော်ဒါကဖြစ်ဖို့အတွက်တချီလို့တရေလို့ပလူလို့ကာဖြစ်ဖို့ဖြစ်မှာပြောဟုတ်အပြည့်ဆိုတော့ရနော်အပြည့်ဆိုတာကတော့လူချင်းလူပေါင်းရနေကြတဲ့အခါအဲ့ဒီလူတွေရဲ့အဲကိုယ်ကိုမျက်နှာမပေးတော့တဲ့အဖြစ်ဘူးကိုယ်ကိုမျက်နှာမပေးရင်ဘယ်လိုသူ့မျက်နှာပေးလို့မရဘူးဒါကြောင့်လည်းလူဟာတယောက်နဲ့တယောက်ကတော့ကွဲပြီးနေနေတယ်လူတွေတော့အများကြီးပဲလူပင်လေကြီးတဲ့နေနေတယ်အဲ့ဒီကဘုံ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 ဘာလဲ။ကြည့်ပါလေဒီအဲ့ဒီလူတွေကတကယ်ကြတော့ကိုတည်းရတာတော့ပြစ်ကြတယ်ဆိုရင်ပြင်းပြင်းနဲ့ဆိုရင်လိလာရဲ့ပြသွားတယ်။အဲ့မဲ့မင်းကြီးလေးရှိလို့ပြောကြတော့။ညချိုးရေးလို့တော့ရလောက်တဲ့အနေအထားရှိတယ်လို့ပြောကြတော့။အဲ့ကန်နဲ့ခင်ပင်နဲ့အကားနဲ့ပြီးကြတဲ့အဲ့ဒါကိုလိလာတဲ့သူဆိုတော့အော်ပြေရောက်ရှိတာလို့ဆိုတော့ပြောပါလား။ဟောအဲ့ဒါသူဖြစ်တာတော့သူဖြစ်တော့ကျင်းမောင်းသားလေးကိုသူပြောကြတာပေါ့နော်ကျင်းမောင်းသားလေးသင်္ကန်းကြက်သေးသွားရပါဘောကြက်သေးသွားလေးသင်တော့လည်းလည်းချင်းရဲ့ပြီကလည်းချရတော့ပါဘောအဲလူသူကချင်းရဲ့ကျင်တဲ့သူပါမဟုတ်တာချင်းရဲ့လုံးရောက်ချင်းချင်းရဲ့လုံးရောက်ချင်တာလည်းလူတိုင်းရဲ့အလေးပဲဗျာနော်ချင်းရဲ့ကိုလုံးရောက်ချင်တယ်လူရဲ့ပန်းနဲ့ဟာချင်းရဲ့လုံးရောက်ချင်တာပဲလုံးရောက်ချင်တာပဲပေါ့ဗျာဒီကရတော့ကိုကိုကိုလုံးရောက်သူဖြစ်ချင်းအဲ့တော့လူလာကြတာလူရှိတယ်လို့ပဲရှိဖို့ရှိဘူးလို့ပြောမှလောက်ပဲညတော့ဒီရဲ့အဓိကတန်းတွေကလူလာတာပဲတကယ်တော့ပိဋကတ်ကြီးကိုရဖို့ရတဲ့အလုပ်တွေလုပ်ပြတာပြန်မလာဘူးဘာလို့လုပ်နေရတာတော့ပြောရှိတော့လူလာချင်လို့ပြောပြောမှလည်းတော့အဲလူလာတာကမလူလာတဲ့ဥစ္စာကြီးပဲဘယ်လိုလုပ်ပြီးလုပ်လို့လူလာပါတယ်ဆိုတဲ့အဲလူလုပ်ပါဘာသာရေးမှုရေးရလာမှာဘာသာရေးမှုရေးရှိလာမှာကိုယ်နေပြီးတော့နည်းနည်းလွတ်လပ်လာမှာအဲသားပြာဟိုသားပြီးပါအောင်လို့ဝတ်ကြာလဲသားလည်းကုကြည့်ပါအောင်လို့ဆရာတွေကိုယ်နေအောက်ကျူကြာမလို့ဟောတာဟောဒီလိုဆိုတော့ပြောနေကြပါလွတ်လပ်သွားဖို့ရတဲ့စိတ်တော့ပြန်လို့ရတယ်ဆိုတော့အဲဒီလိုလုပ်တာလဲဘာလို့ဘယ်လိုလဲလွတ်လပ်ဖို့လွတ်လပ်ချင်လို့လုပ်တာပဲဒီအပြင်ကတော့တရားရယ်ဆိုတာလုံးချရုံးပဲ။အဝေးအောင်ရလို့ဘာလို့ပြောကြည့်တော့ပြောပါတော့နော်။ဘာလို့အောင်ရတာလို့ပြောတက်ရှင်တော့ပေါ့။ဘာလို့တက်ချတာလို့ပြောလို့လုံးကောင်အောင်လို့ပေါ့။ဘာလို့လုံးလုံးချတာလို့ပြောပတ်ဆိုင်ရဖို့ပေါ့။ပတ်ဆိုင်ကြည့်ကြ။အဲ့ဒီကြည့်ပြီးဘာလို့ရတဲ့တာလို့ပြောပါ။ဘူးလို့ချတာကိုပြောလို့ရအောင်ပေါ့နော်။အဲ့ဒီပြောလို့ရတော့လွတ်လပ်တယ်လွတ်လပ်တယ်ကွာ။ဟိုတိုင်းရတဲ့လည်းပေါ့ပတ်တဲ့ဝေးတဲ့လည်းပတ်တဲ့ရမီးထိုင်တဲ့လည်းပတ်တဲ့ရကြပါရဲ့လည်းပတ်တဲ့အဲ့ဒီအရယ်ကိုလုံးလုံးတဲ့ဟာဒီပါရလာတဲ့ဒီစားရည်ပဲ။ဩအရယ်တကယ်ဆိုတော့လွတ်လပ်ဖို့လုပ်ကြတာ။အဲဒီနဲ့ကိန်းကလည်းလွတ်လပ်ဖို့လုပ်ကြတယ်လို့။အဲဒီလိုကြည့်တော့ဒီတော့ဩသာရီအာနာရီရအောင်ပြီးရပ်ပဟန်လာဒီအေမှုဖြောင်းလာ၊ရာယီမှုဖြောင်းလာ။အဲတော့ဟုတ်လေရပ်တော့မှုဖြောင်းလာ၊ဒုဟုပြောတယ်မှုဖြောင်းလာ၊ဒုဟုတိုင်းမှုဖြောင်းလာ၊ဒုဟုနိုင်ငံတော်တိုင်းငံလုံးရဲ့အမှုကြီးဖြောင်းလာ။ဘယ်လိုလဲ။အကောင်လုံးလောက်တာလဲလို့မေးဘူးလည်းလွတ်ချင်လို့လောက်တာပဲဗျလွတ်အောင်လို့လောက်တာပဲနော်လွတ်အောင်လို့လောက်ပါကလွတ်လို့ရတဲ့လွတ်လပ်တာဆိုပြီးပေါ့ပါတယ်နော်တက
kira ada dia lulus lagi kulan. Lulus punya ada garo. Udah sih tadi ada juri bawa. Buat dia kira bilang sih. Bilang sih itu lah. Abis sih berhak. Pasang dia kau ya. Pasang dia hati lah berhak. No. Pasang dia hati lah ber. Pasang dia lah ber. Abis pasang dia. Pasang dia tu berhak. Jadi sih berhak dia pasang dia. Oh. ไอ้ดาชิเบ้บิโกตองดิราโอ้ไอ้เยเยชิเบ้บิโกตองดิราโอ้ตองดิราดูดิเอลูตะเจ็บเบ้ดาชิเบ้อะดิโกตองดิราดูยอมมาโอ้ยอ๋อแกดาจิโรโบดะวาดาเยตีลาโอ้แต่ชาติชาโบดะวาดาโลอะดิคันเนตูเลยะโบดะวาดาโมเบ้เนี่ยชิฮาวาดาปาลาวเวเนเยตีลาอะดิเนสุแกชาดาดาโอ้ลาชาดาดาเยตีลาดาดาบิราโต ดูเนี่ยเราไงจะมาตื่นหลุดท้องนี้เลยเอาล่ะเอาท้องนี้เลยเอ้ยไปกับที่มาเจ้าหลุดท้องนี้เลยเด็กท่านที่มาเจ้าหลุดท้องนี้เลยเอาล่ะเอ้ยนักศึกษาหลุดท้องนี้เลยจะมาที่เจ้าหลุดท้องนี้เลยตัวท้องนี้อะไรอ่ะว่าเด็กมาเลยเอาล่ะน่าดูจะมาเลยแต่เรื่องนี้ไม่ได้หลุดคืออะไรอ่ะรู้เอ้ยอะไรอ่ะรู้ที่จะลาหลุดไม่รู้เชื่อรู้ว่าจะมาว่าจะมาที่มา เยอะแยะเลยนวัตกรรมยุโรปโบราณต่างๆเขาเลยนะนวัตกรรมเยอะแยะเลยนะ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 เยอะแย
ဒီလိုမျိုးရတယ်လောကရဲ့ဒီနေ့လာတော့ပါတိရောက်ခုခါပဲဟိုသာ
မျက်စီကိုမျက်စီအလိုတော့လိုက်ပြီးတော့ကြည့်ရတာဒါလည်းတော့စက်ဆုံးကြေကိုမဆောက်တာလို့ပြောရတယ်ဗျာဆောက်ရတာဗျာစက်ဆုံးကြေဆောက်တယ်ဒါကတော့ဩကားပွဲကြီးတယ်လားဒီဘက်ကတော့ပါပြောတယ်လေအရင်ကြီးရယ်ဆိုတော့ဒီလိုချရတယ်လို့ပါတဲ့လက်ဆိုင်ပြည်လက်ပါရင်းလက်ညွန်ပြတာလေလူတွေကြည့်ရဖို့လူတွေကြည့်ရဖို့ဟုတ်ပါပါဗျာ။မှန်ပါဗျာ။အဲဒီလိုလိုဖြစ်တော့အဲဒီလိုရှိပဲကြည့်ပါ။အဲဒီဘွယ်ကလည်းကြည့်ပါ။ခံစားဖို့တက်ကြတော့မကြည့်ပါနဲ့ပေါ့။ခံစားဖို့တက်တော့မကြည့်ဘူးလို့သူကျဲ။ဒါရီကိုဒီကလာလို့ရအတွက်ကြည့်တဲ့အခါမခံစားရဘူးလားလို့ပြေ။ခံစားတော့ခံစားရမှာပေါ့။သူသိစားတာလို့ပေါ့ဗျာ။သူသိစားတာကတကယ်တော့ကောင်းဖို့စားတာမဟုတ်ဘူး။ကောင်းတာမဟုတ်ဘူးလေတားတဲ့အခါတော့ကောင်းရင်ကောင်းပြီ။ကောင်းပါရဲ့ပြောကောင်းတာပဲဗျာ။တော့အဲကောင်းပြီလို့လည်းကောင်းတာကရှိရမဟုတ်ဘူး။တကယ်အားရဖြစ်တာရှိရ။အားရဖြစ်ဖို့ကတားတာ။ဆိုလည်းအတိနဲ့တားလို့ရှိရဲ။အားရဖြစ်တဲ့ကိစ္စကိုအကန့်လို့ပြောရမှာပေါ့တော့။အဲလိုမျိုးလို့ဖြစ်တဲ့ပဲ။ဒီမျက်စီကိုတောက်တယ်လို့ဆိုရလည်းပဲ။အဲရုပ်ရှင်ကြီးရုပ်ရှင်ရဲ့ဒီခန္ဓာလည်းဟာเออครับดูแล้วครับผมเออดูแล้วเวลาที่จะคือเวลาเนี่ยภาษาเนี่ยหาโหดเนี่ยมันคิดพอเสียอ่ะรู้แล้วครับผมอีกที่พอเนาะคือที่พอเราเนาะก็มันจะทําตัวเราดีกว่าล่ะไม่ดีสุดเนี่ยแล้วทุกข์ยากก็มาเลยนะเนาะเออแล้วเราเนี่ยที่เราทําได้อ่ะมั้ยพอจะบอกเราเนาะเออดูแล้วจะชินดีกว่าได้ต่อไปสรุปได้ได้แต่เราก็ต่อดีอ่ะดาวดาวนี่อ่ะเปาะเนาะอ่าดีดิชิวเนี่ยก็ตัวเนี่ยก็ตะปุกเป็นหมดอย่างเอาเนี่ยตัวรถกูจีตาเนี่ยก็เอาแกเนี่ยโอ้บาเดี๋ยวจะเจ้ามาอูจออูเนี่ยไม่ว่าบาจีไปสมมุติที่เนี่ยจะทําการยีเลยเนี่ยตัวเนี่ยก็เอาเนาะพอลงตาเลยโหเนี่ยอ่าเนี่ยตีบาหูบ่อูย่าขัดตาอ่ะเป็นหมดเนาะเออรีวิวนี้ตลอดอ่ะคราวเนี่ยโอเคล่ะแล้ววิวเนี่ยเนี่ยด้วยตัวอ่ะเอาทุกตัวเนี่ยဒီအရာကဟုတ်ပါပဲ။အဲဒီကလည်းဒါမျိုးကိုသူကပမာဏလေးတော့ပြပြတာပေါ့။ဒါကချင်းလေးပေါ့ရတော့။အဲဘာလို့တာလဲလို့မေးလို့ရှင်။ဘုရားဆိုတာအရှင်ပြပြတာတော့ဟုတ်လား။ဟုတ်နော်။အဲပန်းဒီပါရီပန်းပြူပြီးတော့လဲ။ဒါကပန်းပြရတာလည်းမဟုတ်ဘူး။အလားတူပါရီချဲပြူပြီးတာလည်းပဲအပြရတာမဟုတ်ဘူးလို့ဆိုင်လို့။ဒါမှန်ကြီးကတော့ဟုတ်ပတိလို့ပေါ့နော်။အဲဆိုတာတော့ရေ။အားရပါကြည့်ပြီးဟိုကတူပါဦးကြီးပြောနေလို့ပါကြည့်ပြီးပါအားလုံးလို့တော့လည်းဒီလိုလိုပါပဲဗျာနော်ဒါလည်းပဲပတ်တော်ဒီပြီးတကြဟူကခေါင်းလည်းပတ်တော်ဒီပြီးတကြဟူရှာလည်းပတ်တော်ဒီပြီးတကြဟူတော့ဒီဒီသာသာရတော့တော့လည်းပြည့်ပြည့်တတ်ဦးဖြစ်နေတာအဲတော့ကသာရဲ့အဲ့လိုဒီစားကြလိုက်တာဆိုပြီးတော့ပြောကြပြီလားပြောကြပါတော့ကြတာပဲတကယ်တော့အဲ့ဒါကပဌာနာတည်းရှိရတော်ကြီးရမယ်လို့ဒီလိုဆိုတာဟုတ်တော့အဲ့ဒါဒီရတော့ဘာလို့တော်ကြီးရတာတော့ဘေးရဲ့သာဘတော်ကြီးလည်းစားလိုက်ရဲ့စားလိုက်တာပါပြီးတော့တော့အဲ့ဒါမျိုးကိုပို့ပြီးတော့ပက်ပါမယ်ဘိုးဘိုးကြီးပက်လာလို့ရှင်ဘိုးဘိုးကြီးအဲ့ဒါမျိုးစားရမရတော့ပဲသူကဒီလိုလုံးပါလိမ့်မယ်အဲ့လိုလိုလုံးပါရဲ့ဒါရီတော့ကိုလိုက်ပြရတာဟုတ်ပါပြီးတော့လာဒီကွာတော့ရှင်းတော့ခဏလေးလေးပြဒါဒီပဲမဟုတ်လားဗျာသမာဓိကိုယ်ရတော့ငရဲအပြစ်လားဟုတ်ပါဘူးအဲမိတ္တာတွေပါရဲအပြစ်လားဟုတ်ပါဘူးဒီပါရဲလည်းအပြစ်ဟုတ်ပါဘူးပြတော့အဲ့တော့အင်ဒီဆောက်တယ်အင်ဒီဆောက်တယ်ဆိုတာအပြစ်ဟုတ်ပါလဲဆောက်ပဲအမြင်ပါလဲဆောက်ပဲအကြောင်းပါလဲဆောက်ပဲအနတ်တွေရတာတွေပါလဲဆောက်ပဲအတွေ့အကြုံတွေပါဆိုရင်တော့ဒီလိုဆောက်အောင်ပါဘောလို့သူပြောတော့တော့အာအဲ့ဘက်ကြီးညာညာတဲ့အကြောင်းနဲ့ပြောလို့ပြားတယ်တော့အဲ့ကြားကြတယ်ဆိုရင်အတွေ့အကြုံရှိတာပေါ့တော့အတွေ့အကြုံရှိလို့ဒီအတွေ့အကြုံကောတို့ပဒါယာကြည့်ဦးလားလို့ပြန်ပြီးကြည့်ဦးကြည့်ပါလေပါရကြည့်ပါလေဒါကြောင့်အဲ့ကအတွက်ကမ္ဘာကြီးခိုးရအောင်ဟောဒီတို့တဲ့ဒီကူဟာတကယ်ကိုပြင်ပြင်ပြီးလာလားပတ်တာကိုဟောဒီဒီဆက်ဖို့ရတဲ့အဲတော့အောင်ခိုးလာပါအဲ့အဲ့ဒီအနေအားကိုပေါ်နေပြီးတော့သူကနာဗတ်ကြီးခုနကပါရလာကနာဗတ်ကြီးသောကိုယ်တော်နာဗတ်ကြီးအဲ့ဒါကခွဲရပြည်ဟာပြည်တော့တော့တိတ်တက်ဖြစ်နေတော့ဒုညာတော့ဒီလိုတော့လို့ပြောရတာကြတယ်နော်အဲ့တော့သူတို့ကတော့ဒီရဲ့ဒီအိဒီရောက်ကြအားလို့ပြောကြပါတော့တော့ပြောရတယ်ဟောဒါလည်းပဲဒီကတည်းကဒုတိယဒီလာပေါ့နော်နောက်ထပ်ဒီကတည်းကတော့ဘယ်လိုလဲလို့ဆိုရင်တော့ကိုယ်သက်ဝဲမှုကိုသူကျင်းနေအောင်အဲ့ကျင်းနေအောင်တက်ပြရမယ်
သူများလိမ်ပါရမယ်ဆိုရင်သွားမလိမ်ရတယ်ဟုတ်ရောသူများကိုအခုပတိလည်းပဲကိုယ်ယူလိုက်ရတာပဲဆိုတော့အဲ့လိုလည်းပဲကိုယ်ယူလိုက်တယ်ဟုတ်တယ်လားနော်ဟုတ်တယ်ဒါကလူချင်းလူရဲ့ဆက်ဆက်တဲ့အရာတွေပေါ့လားဆက်ဆက်တဲ့အရာတွေဆိုတော့ဒါတွေကတကယ်လို့လိမ်လိုက်ရပြီဖြစ်ရဲ့ကိုယ်လိုက်ရပြီဖြစ်ရဲ့ဘိုးနဲ့ဘိုးဘွားပဲရှိကြတော့ဘူးလားနော်ဘိုးဘွားချောက်ပြီးတော့လုံးလိုက်ရပြီဖြစ်ရဲ့ပြောက်ပြီးတော့ပြောလိုက်ရပြီဖြစ်ရဲ့အဲ့လိုချောက်ပြောလို့ပြောက်ပြောလို့ကိုယ်ပေးတာမပေးတာတော့ကိုယ်မပေးတာပေးတာတော့ဟာတကယ်တော့ဒါတွေကအတက်ကွေးမှုပဲသိကြရောင်းနေတယ်လို့ပြောကြတယ်တော့အဲဒီလိုမျိုးလို့အတက်ကွေးမှုကိုသိကြတာပြောလို့ပြောအောင်အဲဒါဆောင်ကြည့်တာပဲတော့အဲ့တော့အာဒီဝါဘာဒီတို့ဒီလို့ပြောရတယ်ပေါ့နော်ဟောအဲ့ဒါလည်းဆောင်ကြည့်ရမယ်နောက်တော့ပြစ်ပြတာနေပြီးတာပြရတာလည်းရတော့အဲ့ဒီပြစ်ပြတာနေပြီးတာဆိုတာသားကြရတို့ဝတ်ကြရတို့ဒီကြရတို့အဲလုံးကြရတို့ဆိုတဲ့ဟာဒီကိုဘာကြောင့်လဲဆိုတာလေအာဟုကဘာကြောင့်ဝေးရတယ်လဲ။အာဟုကဘာကြောင့်သုံးကြရတယ်လဲ။ဒီလိုအိရာတရားမျိုးနဲ့အိရာမျိုးဘာကြောင့်သာသုံးတော်ရတယ်လဲ။သူကြောင်းလေးတွေကိုတိပြီးကြလား။ဘာတွေပြီးတော့သုံးတော်ရမှာပေါ့ဒီပစ္စည်းတွေပေါ့တော့သာယီပစ္စည်းတွေ၊ဝီယီပစ္စည်းတွေ၊နေယီပစ္စည်းတွေ။အဲအဲ့ဒါကိုပစ္စယတာနဲ့ဒီတာဒီလားလို့ပြီးတော့သူလည်းပဲသဘောရပဲဗျာဒီလားတော့အဲ့တော့ဒီလားသုံးမျိုးရှိတာဒီလေးမျိုးလုံးသုံးသားတွေလားပြောရတယ်။ဟုတ်ပါဗျာ။ဒီလိုမျိုးကိုသိတဲ့ကြောင်းတော့လေပြုရနေပြီးတော့တောင်းကြည့်ရဲ့ဆိုတာဘာလို့ပြက်စီအပါလဲမရှိပါဘူးဗျာတော့ရှိရောအဲဘာတွေပြည်နယ်တွေလည်းတုံးသွားကြပါလဲမရှိပါဘူးဗျာတော့ဘယ်ဟာကလိုက်သွားကြမှားသွားကြလဲမရှိတာဖြစ်တယ်ဆိုတော့ဒါလေးကိုလို့တော့ဘာသာဆက်တာလဲပုံပဲဒီဒီလာကိုအမြင်မှားပြီးတော့ဆောက်ကြည့်ကြတာကြီးကတော့တော်များတယ်သူ့လိုဟိုကြီးတွေအာဒီကိရိယာပဲဒီတိတ်ကြတာ။အဲကုလားအိမ်တော့ဒီတိတ်ကြတယ်။ဒီပြောင်းချိုးပြိတော့ပဲဒီတော့ဒီတိတ်ကြတော့ဒီတိတ်ကရုံတို့ဒီရောဒီတော့ဒီတော့ဒီဝဒီတော့ဒီကလည်းအုံတတ်တာဒီကလည်း။အဲဆက်ပါတို့ဒီကိရိယာပါဘူးပြန်တော့။ဘာလို့ဒီတိတ်ကြတော့မေးရဲ။တော့ဂျာအိထပြီဘောကလို့ပြောတယ်။ဘောကပါဒီဆက်ချက်လို့လို့ဒီရဲ။ဒါပြောတော့မလေးကိုဝတ်နေတာကိုသားနေတာကတော့ဘာလို့ဒီနှမ်းရလဲမဟုတ်ဘူးလေတဲ့ဘာလို့ဒီစားပါလို့ပြောတာပြောရတယ်ဒီစားရှိတယ်ကတော့ပြောလို့လည်းမကြည့်ပါဘူးပြောလို့လည်းမကြည့်ရဘူးဟိုကျိုးတို့ဆရာတွေလည်းမကြည့်ဘူးကြာကျိုးတို့ဒီလေးတော့လည်းမကြည့်ဘူးကြာပြောနေရောက်တဲ့အခါကျတော့ပြောရတယ်ချင်းပြင်းရဲကလည်းကအာဒါဒီလိုလေးတွေကိုဒီတိတ်နေလို့ဖြစ်ဖို့ဟာတကယ်တော့ဘာကြောင့်သတာရလဲဘာကြောင့်ဝဲရလဲဘာကြောင့်ဒီအဲ့ရနေရနေပြဆဲပြဟိုတို့ဆိုတာလည်းလို့ပြောတာတကယ်ချင်းကြပါသူရောက်ရှိတယ်သူရောက်ကိုကိုရောက်ကိုကိုဒီကိုတရားပဲဒါချင်းချင်းတာပဲလို့ဩဒါအဲ့လိုချင်းချင်းတာလည်းပဲဒီလားထောက်ကြည့်ရပဲဗျာတော့အဲ့တော့ဒီလားလေးမျိုးကိုပေါ်လေးသားလို့ရောက်ရတော့တော့ဒီပါလေဒီဒီလားလေးမျိုးကတော့ဒါဝိနေကြလည်းမတော်ပါဘူးဗျာတော့အဲ့ဒီရှိတဲ့ဟာတွေကိုတော့ဒီအဲ့ဒီအဲ့ဒီဖြစ်တဲ့အမြင်ဒီအကြားတွေကိုလည်းပဲတော့ဒီလေးအာမြေလာကြတာလုပ်တယ်ဟုတ်တော့ဆက်ပါအဲ့ဒီပဲဒါကိုယ့်ရဲ့အတက်ဝဲမှုကိုပိုင်းဆိုင်ရပါလေပဲလောက်တော့ဒီစီတက်မွေးတယ်သူများဒါရဲ့အတက်ဝဲမှုကိုပါပြီးတော့သူနာသားပါလားသူတာသားပါလားနာသားသားပါလားနာသားသားပါလားဟဲ့အာရုံကြည့်ပြီးကြလားအဲ့လိုမဟုတ်ပဲအမှန်တရားပြန်လေဒီလိုအတက်မွေးတာအတက်တယ်အဲ့လိုမျိုးလေးနဲ့အတက်မွေးပါလို့ကြည့်ရဲ့အဲ့ဒီတော့မရသေးဘူးကြာဖြစ်တာပါပဲဗျာတော့အဲ့တော့ဒီပြည်သားလည်းတတိယမြောက်ဒီလားပေါ့နော်သရုပ်သားမြောက်ဒီလားတော့ကိုသားကြောင်သားရတော့ပါပဲကျိတ်တိုင်းသားလိုက်တာမဟုတ်ပဲလေဟုတ်ပြီဒါမှကြောက်သားမှလည်းဘယ်ကြောင်ကြောက်သားမှလည်းဒါမှကြောက်ဝတာလည်းဘလောက်လာမှဝေးအောင်တော့ဝတာလည်းဘယ်ကြောင်ကြောက်ဝေးရမယ်မရှိပါပေါ့နော်အဲ့ဒီကြားထိုင်ကြားဒီလုံးကြွယ်ကြားကြီးလည်းဘာကြောင့်ဒီဆက်တာသုံးလာမှာလဲဘယ်ကြောင်ကြောက်ဒီထဲကလည်းသုံးသွားရလေလို့ပြောတင်ရပါတော့เนาะဒီဒီလာတွေကိုစောက်တည်ပါပြီဆိုပြတော့ဒီဒီလာမျိုးကိုဘယ်လိုကြောက်ရတာစောက်တည်တယ်လဲဒီတရားပါတော့ဘယ်လိုအလုံးမရှိတဲ့ဘုရားဘာသာတွေကိုလေ့လာကြည့်မေးကြည့်ပါအခုကိစ္စတော့ပြောဖို့ရည်ရှိနေတာဖြစ်တဲ့အတွက်ဒီလိုပါတဲ့ဒီလိုပြဘုရားဘာသာတွေဒီယုတ်ပြဘုရားဘာသာတွေဒီကိုရပြဘုရားဘာသာတွေဒီဟုတ်တော့အခုလိုပြောလို့အကြောင်းရှိရှိတကယ်ဒီလိုရဘုရားဘာသာတရုပ်တို့ဘုရားဘာသာပြောတဲ့ဘုရားဘာသာအတူရောက်နေဖြစ်တဲ့အခြေရဝါဒဘာသာဝင်ဒီပေါ့လား
பீசார் நாலு பேரான ¿Qué tal?
ကျွန်တော်ကိုဝန်ကျင်လုပ်ထားပြီးရုပ်ပြတာတော့သူ့အနေနဲ့ဘယ်လိုမှသူ့အပြစ်မဖြစ်တော့ဘူးလို့ပြောပြလာပါတော့